ယူကရိန်းလေယာဉ်မှုတွေအတွက်အမေရိကန်လို့ F-16 တိုက်လေယာဉ်တွေကိုမောင်းနှင်နိုင်အောင်ကူညီလေ့ကျင့်ပေးမဲ့အစီအစဉ်တွေကိုလပိုင်းအတွင်းစတင်နိုင်ဖို့အနောက်မဟာမိတ်နိုင်ငံတွေကမျှော်လင့်ထားပါတယ်။နယ်သာလန်ကာကွယ်ရေးဝန်ကြီးကက်ဆာအိုလွန်ဂရန်ကယူကရိန်းလေယာဉ်မှုတွေကို F-16 တွေနဲ့အကြွမ်းတဝင်ဖြစ်လာအောင်လေ့ကျင့်ပေးမဲ့အစီအစဉ်ကနွေရာသီမှာကြဲကြဲပြန့်ပြန့်လက်တွေ့အကောင်အထည်ဖော်လာနိုင်မယ်လို့ပြောကြားခဲ့ပါတယ်။ဥရောပမဟာမိတ်နိုင်ငံတွေဟာလက်ဝယ်ရှိနေတဲ့ F-16 တိုက်လေယာဉ်တွေကိုယူကရိန်းစီခွဲဝေပို့ဆောင်ပေးကြဖို့စီစဉ်နေပါတယ်။အမေရိကန်အစိုးရကဒီကိစ္စကိုမတားမြစ်ပေမဲ့ကိုယ်တိုင်ကယူကရိန်းစီ F-16 တွေပို့ဆောင်ဖို့ကိုတော့ညှင်းဆို့ထားဆဲဖြစ်ပါတယ်။အမေရိကန်လို့ F-16 တွေဟာရုရှားရဲ့ကျူးကျော်စစ်ပွဲစတင်ချိန်ကတည်းကယူကရိန်းသမ္မတဗိုလိုဒီမာဇလန်စကီအစဉ်တစိုက်တောင်းဆိုနေတဲ့စစ်လက်နက်အမျိုးအစားတွေလည်းဖြစ်ပါတယ်။အိုလွန်ဂရန်ကယူကရိန်းလေယာဉ်မှုတွေအနေနဲ့ F-16 တွေကိုကျွမ်းကျွမ်းကျင်ကျင်ထိန်းချုပ်မောင်းနှင်ဖို့ဆိုရင်6လလောက်တင်တန်းတက်ဖို့လိုမယ်လို့မှတ်ချက်ပေးခဲ့ပါတယ်။အနောက်မဟာမိတ်နိုင်ငံတွေအနေနဲ့လေယာဉ်မှုတွေသာမကဘဲလေယာဉ်တွေအတွက်ထိန်းသိမ်းရေးတာဝန်ယူမဲ့မြေပြင်ဝန်ထမ်းတွေကိုပါလေ့ကျင့်ပေးရမှာဖြစ်ပါတယ်။အမည်မဖော်တဲ့သတင်းရင်းမြစ်နှစ်ခုကတော့ဆိုဗီယက်လုံမစ်မျိုးစားတိုက်လေယာဉ်တွေကိုမောင်းနှင်ဘူးတဲ့အတွေ့အကြုံရှိတဲ့ယူကရိန်းတိုက်လေယာဉ်မှု2ဒါဇင်ကိုနှစ်ဖွဲ့ခွဲပြီးလေ့ကျင့်မှုတွေစတင်စေမယ်လို့ရိုက်တာသတင်းဌာနကိုပြောထားပါတယ်။အိုလွန်ဂရန်ကတော့လေ့ကျင့်ရေးပရိုဂရမ်မှာပါဝင်မဲ့လေယာဉ်မှုအရေအတွက်ကိုတိတိကျကျထုတ်မပြောခဲ့ပါဘူး။ F-16 တွေဟာယူကရိန်းလေတပ်ကလက်ရှိပိုင်ဆိုင်ထားတဲ့မစ်တွေထက်စွမ်းဆောင်ရည်တိတိတသာပိုကောင်းပြီးရုရှားရဲ့လေကြောင်းစိုးမိုးမှုစွမ်းရည်ကိုတံပြန်ချိုးဖျက်ဖို့ထိရောက်တဲ့အားပြည့်မှုမျိုးဖြစ်လာမယ်လို့ယူကရိန်းသမ္မတဇလန်စကီကပြောကြားထားပါတယ်။နယ်သာလန်ဟာတခြားနေတိုးစစ်မဟာမိတ်နိုင်ငံအများစုနီးတူပုံမခင့်မိတဲ့နည်းပညာမြင့်မားတဲ့ F-35 တိုက်လေယာဉ်တွေကိုဝယ်ယူပြီး F-16 တွေရဲ့နေရာမှာအစားထိုးနေပါတယ်။လက်ရှိအချိန်ထိနယ်သာလန်လေတပ်မှာ F-16 တိုက်လေယာဉ်တွေ24စီးအမှုထမ်းနေဆဲဖြစ်ပြီးအသုံးမပြုဖြစ်တော့တဲ့ F-16 တွေတော်တော်များများလည်းရှိနေပြီးအဲ့ဒီလေယာဉ်တွေကိုယူကရိန်းစီအတုပ်လိုက်ပို့ဆောင်သွားမယ်လို့ယုံကြည်ရပါတယ်။